ังจะต้องนิพพานพุทธังธุมาคันในนิเนียยังจะต้องนิพพานพุทธังธรรมะยังจิตาภูเก็ตังนันทุอิสุยาเนียยังเนียจะต้องนิพพานพุทธังนิโรธิโลภะจะต้องกาณาติกาบาลานุตุกาปัญจัตยาโอ้ที่กูมาเนี่ยพอพูดว่าไงอย่างเดียวโลกน่ะพิจารณาดีเรื่องนี้อ่ะกูเชื่อใจในสามนาทีได้พออยู่ที่บ้านมาเนี่ยได้อย่างเดียวไม่ได้ดูแต่เนี่ยได้อย่างเดียวชี้ยาวมาไม่ยาวเลยแต่มาเรื่องเดียวไม่ต้องมาเสียเชียงเชียงนี่ดอกดีนี่ดอกดีนาเรียนกินยาไม่เรียนกินยาวิสิงยาวิสิงยาเข้ามุ่งเมลาเข้ามุ่งเมลาเจ็บปาดีเจ็บปาดีเจ็บลูกมาลูกมาข้าดาวโอ้ข้าดาวโอ้วิปาตาโอ้วิปาตาโอ้ลูกมาเจ็บสามาลูกมาเจ็บสามาเจ็บโดดีเจ็บโดดีวิปาโอ้วิปาโอ้ลูกมาเดี๋ยวมาเสียเราอวาระไปพี่တော့เนาะยืดชะจาล่ะบ่เนาะอวาระอวาระไปพี่แล้วยืดชะจาครับมามาตรุเนี่ยมาดูดอกมาดีเป็ดตาดีแบบเนี่ยเขาจะเสียเราอวาระไปพี่แล้วยืดชะอย่างเงี้ยอ๋อโอเคแต่ตรงนี้ก็โอเคพี่โอเคพี่เลยก้าวมาเลยตัวไกลก็ไปดันนะกูกูป่วยนะกูเกิดก็ว่าเนี่ยไกลจะต้องเอาตัวนี้ไกลจะต้องเดี๋ยวครับพี่ก็ไปดูตัวไปไปก็ไม่ยังไม่เสียวไกลว่าแล้วเจ้าเสียงแล้วก็ได้ก็ได้ผมก็ไม่รู้ว่าจะยังไงอ๋อพอกูก็ว่าก็ไม่รู้ซ้ําน่ะยายๆกันน่ะยายๆอ๋อเฮาพี่ขนาดนั้นน่ะก็ได้ก็ว่าก็กูไปแต่ผมก็ไม่เอาไม่ได้ผมก็ว่าโอ๋เราเลยเราก็ตัวรู้เลยนะครับอ๋อเฮาไปๆๆไปซะไปไหนอยู่มาเออกระโดดรู้เลยเนี่ยติดๆกันมาครับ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 รู้เลยนะครับเอาดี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 เอ
ียรติพระเจ้าကောင်းမယ်တော့ဒါတို့ကောင်းမှာရအောင်အဲ့ဒါကဘုရားကောင်းမှာရအောင်နော်ဟုတ်ပါတယ်ဘုရားပြောတာအတိုင်းဘုရားမောလို့ပါတယ်ဟုတ်လားကျဒါတို့ကြောင့်သာသနာ့ဘုရားတို့ဘာလဲဘာလဲရှိတို့ရည်ပြီးတော့
ပဒနာမဲ့သူတွေဆိုရင်တော့ပြည့်စင်တိုက်ပါဒီကြာရတော်လောက်ကလာနိုင်အာဒာနေယောမုပြေကျွေးမျိုးပရပြကြောက်တာကတုံးဆောင်ပြီးကြားလို့ဒီဒီလေးကမိမိတို့နဲ့ဆိုင်ရာရာအင်ဒီလာလိုက်ပါလေနေဝတာဒီကျမ်းရဲ့သူတွေဆန္ဒလို့ဆန္ဒသူတို့ကျမ်းယူနေကြလေကုန်ဒီတရားတော်တရားတွေကိုသူပါဠိတွေပြောတဲ့ဆိုတာအမြတ်တွေပြတဲ့ကျမ်းဆိုးပြောဟောက်တဲ့ကျမ်းကြီးကြရင်တော့လည်းပဲလူလူမြန်မြန်ပါစစ်ချက်ပါရှင်းလာနေလာရရလို့ကမိမိတို့ကိုတိုက်ကိုရကိုဆံကိုကိုမိုးရတယ်လို့ဆုံးသွားတယ်မမနဲ့ကလည်းလုံးလုံးကြောင်လုံးကြောင်တော့လုံးလုံးကြောင်လည်းပဲထိုင်ကြပြီဟလာပတ်သံကြီးပါလေရှိလာကြတော့လည်းပဲမပိုင်းမပိုင်းလည်းမတူတူသားရတယ်ဒီစီဥစားလို့ပေါ်မှာပြင်းပြကြတဲ့သဘောတရားကိုပြတ်မလာကြတာပြတ်မလာကြတာပြတ်ပါပါဒီအဲ့ဒီကိုကျူးယူသားလာတဲ့ရှားပြီးသူကောင်းပြီးတော့ရှားသားရဲ့ပြင်းပြဥစားလေးဒါပြင်းပြဥစားလေးပါပါနဲ့လာကြည့်တော့ပါလို့လာပဲဟာကကိုယ့်ရဲ့ကိုယ်ကကိုယ်ကတည်းကသူတိုင်းမှာကိုပြတ်သွားလို့ကိုယ်တို့အဲဒီမှာလာရောက်တဲ့ကျိုးကရှာဖို့ယူပြီးတော့ရတယ်ဒီအင်းရရအောင်ရတဲ့ဒီဥစားကြီးပဲပါပါနဲ့ဒီဥစားကြီးပဲဆိုတော့ဒီဒီဥစားကြီးမှာတဲ့ကိုကိုယ်ကတည်းကတည်းကသင်ရတော့အရာပေါ်တဲ့သဘောနဲ့ဒီဒီဥစားကြီးမှာပဲဥပါဘို့ဟုတ်လားအဲဘာသာကျင့်တာနေမဲ့ဆိုရင်ဒီဒီဥစားကြီးကတန်းဆုံးချီဘာချီပြီးတော့ကံလာပါနေမှာတော့ချက်ပါပဲတဲ့လမ်းတော့ကြည့်နေလို့ရှိရင်ဒီပြည့်ဥစ္စာကကံပိုင်းရဲ့ပြည့်ဒီမှာဆက်ရပြည့်ဒီလို့ပြောလို့မရနိုင်တော့ဘူးအဲ့တော့လမ်းတော့ပါတော့သူပြောတယ်ဇာတိပိသံနေရခန္ဓာရိုက်တဲ့ပုဂ္ဂိုလ်တ attva ရဲ့ခန္ဓာလမ်းနေရဲ့လားဆောင်မှာပါလဲတော့အတိရောတော့ဒီလိုရတာဒီပြည့်ဥစ္စာလေးဥနာပေါင်းဒီလိုလို့ကြားနေပါလားမရပါဘူးကိုရှိမှာအသေးပြားသွားတဲ့ပုံစံတွေပြီးသွားတာကိုသင်ချားကြည့်လိုက်။ပုံကတော့လိုက်ဖို့ကြည့်တာပါပဲ။ဘုရုဏတို့သူညသာမှာရှားပြတဲ့ဒီလိုကလေးပါများကျက်ချက်မှာဆုံးခိုင်းပြီးတော့ပြီးသွားတာပြုလို့ပါပါမှုကိုဒီဝါနော်။ဘုရားလိုလာပါလား။ဘုရားလိုလာဖို့ဒီတိဥ္စာကိုရှားတဲ့လောက်နဲ့ရှားပါ။ရှားလို့ရတဲ့ဒီတိဥ္စာကိုမှလည်းပဲမမတာတဲ့ဘုရားအစွမ်းကြီးဆွဲလာပြီးတော့ဟာအော်ဒီလိုသတ်တဲ့လူတွေကလည်းတရားရတော့လူစိတ်ဓာတ်မှတ်ထားလို့တို့တယ်ဒီလိုဥပါဒိကထိုက်တဲ့ပုဂ္ဂိုလ်တွေကသာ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 ဘောရရှိတယ်လို့အဲလိုလည်းပြည်ညာလို့ဒီလိုပြောပါပါတယ်အဲဒီဘောရရကိုကြည့်တော့ပစ္စည်းစုထိုက်တယ်လို့ဆိုကြလို့ဒီသာသာဘုရားကလည်းပြောတာဖြစ်ပါလေရှင်းပါတယ်နော်ရှင်းပါတယ်ဗျာမရဏမာနိမရဏမေဆိုပြီးလည်းတို့သင်္ခင်းလိုက်ပါသည်ရရတော်တော့ပါလာနိုင်မိဒ္ဓမာနဝါဒီဟာဒီမဲ့ဘွယ်ခြင်းနဲ့ဖြစ်နေအာတမိတာနဲ့ညာပြာရန်တွေပြေးပြေးတက်တာပေါင်းနေကြတို့ဒီဒုသာနေမြို့တော်ရွာပြတ်တော်ကျုံကြတိုင်းအများဆေးစုပ်တွေမြုပ်ပြီးဘုရားပြောကမ်းဒီလောကတိုင်းဒီဟောတာဒီအတန်းစုပြန်ပြီးဟောရည်ဆွန်ပြေဇာတာယူပြန်သွားကြလေကုန်ပြီ။ဘုရားဘယ်တော့ကချက်ပါတယ်ချက်ပါတယ်ကျင်လာပါတယ်ညတ်တို့ပါတယ်အကူပါယူတာပါညာတက်တာကျုံကြတာပေါင်းနေတယ်တော့ပါမယ်လို့သစ္စာဒီဆိုသူဒီကတော့ပေါင်းတဲ့သံဃာတော်လည်းပဲဒီနေ့ဒီချိန်ကျတော့လမ်းတော့ပြီးတဲ့ကတော့ဘုဒ္ဓေသွားတာဘုရားကပေါ်ပါလို့ပါတို့မှပေါ်ပါလို့ရတယ်တော့သင်္မာရဏဘာနဲ့ညာလို့ပါတော့ပြန်နိုင်ပါဘူးလို့ပြောနေတာလည်းပဲဘုဒ္ဓေကပေါ်ပါလို့ရတာကျန်တဲ့ပုဂ္ဂိုလ်လည်းမလိုက်နိုင်ဘူးလိုက်နိုင်ပုဂ္ဂိုလ်ကဒီလိုက်နိုင်တာအဲ့လိုတော့ကိုယ်ကဘလဘခင်မြန်ပါလေကျင်နာပါလေညတို့ပါလေအဖို့ပါလေလို့တာယုတ်ရှင်ကြီးနဲ့ချက်ပြတ်တာကိုစတော့ပေါင်းလို့ပြန်ပြန်ရောလည်းပဲအနည်းကျတော့ဒုက္ခပြုတော့ဒုက္ခပြုတော့ပေါ်ရမှာပြောမှာပေါ်ရလိမ့်မယ်လို့အဲ့လိုဒီလိုရှင်လည်းပဲအဲခန္ဓာဆိုတဲ့ဒီဒုက္ခနာဒုက္ခနာဆိုတဲ့ခန္ဓာကိုကြားလည်းပဲဘာမှခင်မြန်ရတို့တာမြတ်တရားမဟုတ်တဲ့ပေါ်ရရည်လို့ဖြစ်ရတော့လည်းပဲဟောဒီခန္ဓာကိုခင်မြန်ရတာမြတ်တရားမဟုတ်ဘူးဆိုတဲ့ဒီလိုသာခန္ဓာကြီးလေသာသင်ကျေလို့တော့တော့ခန္ဓာမှာပြည့်ကြတာမြင့်တာကိုပြည့်ရနေပါတော့လေအဲ့ဒါကြောင့်လို့ခန္ဓာစုရေးပြီးလို့ပြောလို့တော့အဲပဒနာတရားကိုဒီနာရောရပါမယ်အဲပဒနာတရားဟောတာကိုပြောလို့ဖြစ်ပါလေအဲ့တော့ပြည့်စုရတယ်ပဲအာဟုရာဘုံဘူရိယကဒီဘောတော်တရားကိုတနည်းများသမုဒယလေးရောရပြည့်စုရတဲ့ကားဆိုတာတန်ရောလေဒုက္ခနာဒုက္ခနာရလည်းပဲဟောကိုဒီပါတော့ဘုရား
ီတော့ဗာနာတိကအာဟုရသာမပိတာလို့ပြောဗာမြအာဟုရကအာဟုရပါလေအာဟုရတော့လည်းတော့ကဒုဒါဒကကမ္မပိပေါင်းကိုဝိုင်းကြည့်ဤကောင်းမှုကောင်းမှုကံတားရင်ဆာယအလေးတည်းဒီပါယူမှာတော့တော့တော့ကောင်းတယ်လိုက်ပါလေတကယ်တော့ဒီဝါဒတကမ္မသာယူရပါလေအလူရရဒီသံဃာတစ်ဆွေသင်ပါအောင်တော့ပါပါတိလိုက်ပါလေတော့ဒီတော့ခန္ဓာလမ်းတွေရဲ့ဝိနာပိတို့ကောင်းတယ်ခန္ဓာလမ်းတွေရဲ့လမ်းတို့ကိုသူညာနဲ့ကြည့်တော့ညာမင်းကတွေးရှိခါတာကိုယ့်ရဲ့ခန္ဓာကိုယ်ကအာဟုရကတောင်းတဲ့ပုဂ္ဂိုလ်တရားဘုရားနဲ့အာဟုရကပုဂ္ဂိုလ်အာဟုရမျိုးတွေကပုဂ္ဂိုလ်ဘုရားကိုသာအာဟုရကဣဇာမဖြစ်တယ်ဆိုတော့ဟောကြားချင်လို့လာလာပါဘူးဒီကောင်းလို့ကောင်းတဲ့ပုဂ္ဂိုလ်တရားတွေဝယ်ပြီးမသာဗျာဒီကပြုံးမှာတော့တရားသူတို့ကိုကိုယ်ပြောတာတဲ့ပါတော့တရားကဒါနာပိတ္တောတရားလူကဒါနာကိုကောင်းမှုလို့တရားလို့ခေါ်ရင်ငါးပါးချက်ပါကိုယ်ပါဆယ်ပါးတရားဆိုတယ်ဒီကတရားလူကတရားကိုခေါ်ရင်ဓမ္မနာဝိပဿနာဘာဝနာတရားလူတရားကိုခေါ်ရင်အဲ့ဒီတရားလူခေါ်ရင်ဒါနာပိတ္တဘာဝနာကိုကောင်းလို့လေအာဟုတရားတရားဒီသာလူရဲ့ဒါနာကအာဟုတရားတရားသိကြမှာဖြစ်တယ်ရတော့ဒီဘောပေါင်းပြောတာအဲ့ဒီတန်းကြီးမှရောက်လာပြီးတော့အဲဒုဒုစာသားနဲ့ပုဂ္ဂိုလ်တွေလည်းလာပြီးတော့အခုဘောက်ကရှာပူရင်းနဲ့လည်းပဲဘုရားသာနာကြီးကအာဟုတရားဒါနပိတ္တကိုကောင်းလို့တရားကုသိုလ်ကောင်းပါဆက်မှလို့ဒီဒုသာကိုသာနာကြီးကအာဟုတရားရဲ့လို့ဒီစုကအဲကုသိုလ်ကောင်းဖို့အာဟုရှာပါလို့ပြောနေမှာပါတရားဒါကပုံပေါ်လည်းပဲပြောရတာကောအာလုံးကိုဒုဒုလူရင်းနဲ့အချက်ချုံပြီးတော့အဲ့အော်လာတာဖြစ်ပြီးတယ်ဒီညာရောက်တော့တရားမလည်းကောင်းပါဘူးဒါပါလေဒီပြည့်စုထိုင်သူကိုအာသာစုဒီလူကိုပြည့်စုမိမိကိုအဲ့တော့ကိုခေါ်နေဆိုတတ်မှာပြီးတော့အဲ့ဒါအဲတရားထိုင်တယ်ခေါ်ကြလုံးကြတဲ့တရားတွေအချို့တော့အော်လာတယ်ချုပ်ပြောရတဲ့အဲ့ပါနာဘယ်ပုဂ္ဂိုလ်ကောင်းမှုတရားသီလဆိုတဲ့ပုဂ္ဂိုလ်ကောင်းမှုတရားသံဃာဝိပဿနာဘာဝနာဆိုတဲ့ပုဂ္ဂိုလ်ကောင်းမှုတရားတရားကလည်းဘုရားသံဃာတိကအာဟုတရားတရားဤကအိကမှာဖြစ်တယ်လို့ဒီပေါ်ပေါ်ပြီးတော့ခြေစစ်ပြီးတော့လည်းဒီလိုရဲ့ခန္ဓာနဲ့ကိုဒီရှိကကာလဘလို့ဒါနကဘာမဆိုပုဂ္ဂိုလ်တရားလို့ဖားတဲ့တဘုတ်တို့ပြီးတော့အာဟုတရားသံဃာတိကအာဒီတော့ထောက်ပါဥပမေတရားပြည့်တန်တဲ့ဆင်းရဲအောင်ဒီလိုကဘာများအထုတ်ကြပါလို့ပြောဆက်လို့နေတယ်ဘုရားဩဝါဒကတာဆင်းရဲကိုလည်းတော့ဟုတ်ပါလားဘောနာကဒီနေ့လည်းဒီလိုပတ်သုံးတာလို့ပါဒီလိုပတ်သုံးတာလို့ပဲဒါကိုဩဝါဒကတာလို့ဒီလိုဘုရားကသာမန်ဆုံးသတ်ကြရအောင်နော်တပေဝိသတိတော်ဓမ္မောယာဝမေတ္တာဝိဝေသတိတတမတတ္တဇာတတမသာရောတတုသာတိဘောတော်နိယဓမ္မိတာဘောင်းကိုဘောင်းတော်ဓမ္မောရှိသူဘောင်းပေါ်ဒီတော်တို့လာပေါင်းခြင်းဖြင့်ဆင်းဝင်သည်ဘာယတိလက္ခဏာနာနှင့်တမထဝိပန္နယသက်ွားပေါင်းများသောသူတို့ရာသည်တတိပိတိတော်ကြေညာကသဘောတော်ချင်းဆောင်သူဘောနာအာလုသမရလို့ရင်ယာဝမေကဂုဏပိတတိကပြတ်နိုင်ကြီးအမြဲခေါင်းတို့လောကုသာမြယာရေတိုင်တော်မြတ်တို့တိုင်အောင်ဝိပရတတိအာညာဘဝရေလာလာရေကျိုးဝိနိုင်ပါ၏သတ္တမအိတ္တကာယဝဘုရားကလည်းသာရဝတရားချက်ခေတော်မင်းတရားပြုတော်သောမေတ္တိပြာနာပိဋ္ဌာဘောင်းဘောတော်လေးသာဓုသာနာလေးတခါတည်းဟကျွပြခဲကဘုရားမြတ်စွာသာနာတော်ယက်ကြီးတွင်တိုင်တဒ္ဓမရှိတော်ကောင်းပေါ်ဒီတော်တို့လာဟောင်းောင်းခြင်းတည်းအစဉ်ဝင်သည်ငါယင်းသည်လာမြတ်တာနာနှင့်သမထဝိပါဏိယစွာကောင်းမြတ်သောဘုရူတရားကိုရထထအချိန်ရှိတဲ့အဖို့သာ၍ကောင်းပါမှပြည့်ပြည့်လိုက်တရားကုန်တော်တည်းဘာသာတရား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 
จะมาทำปีเลยแล้วเนาะเดี๋ยวเราจะมีที่เล่นเล่นแล้วเสร็จที่ยอดเสร็จชั้นชอบแบบยอดที่เราได้ดีที่อาจารย์มาดีกับใจที่เราได้ดูดีกับใจเนี่ยสร้างรูปแบบที่สุดที่เราจะเอาในท้องถิ่นเรียนรู้ชีวิตของเราเนี่ยดูดีกว่าเลยโอ้โหอย่าเลยจ้าไม่บางคนที่ว่าไม่บอกนะถ้าพ้นอย่าเลยบางคนจ้าไม่ก็เป็นตัวเองเดี๋ยวอย่าไปติดตามคนที่ว่ารู้ตัวคนเยอะรู้สึกเหมือนตามมาทำดีละที่เรื่องที่บ้านเราก็ดีเช่นกันเราพูดว่าเราอารมณ์เราอารมณ์มันน่าจะดีกว่าฮะที่จะไหวไม่ยากไปแต่พูดเส้นมันบางมากแต่ว่าตรงนั้นแค่ไหนมาจากคนไหนได้เลยเนี่ยพูดอย่างนี้จะไหวไม่ยากเลยเลยเนี่ยโอ้ที่ดีเช่นกันเยอะมากที่ดีเลยแล้วพูดว่าที่นั่นคุยที่ดีเลยแต่ก็ต่างกันUli jualan jualan yang lagunya, jualan yang jualan sama cucu manusia itu kerja orang. Kau nari nari berusaha ni apa ni? Saya tu cuma, cuma dia berusaha berusaha ni apa dia ni je. Lalu, tu cuma punya punya dia ni apa orang. Punya modal dia ni orang dia nak hidup apa? Cuma dalam hidup dia ni apa? Kalau punya dia macam kau nak kau nak, kau nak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 . ว่าเราไปเที่ยวที่ไหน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 ที่ไ
ni macam ni macam jual ni. Oh, dah terlalu macam ni. Nasib macam tu macam jual ni. Kita bila ni beliau beliau ni macam ni. Macam ni macam ni. Sebab orang tu kan. Sebab orang tu kan. Orang tu kan. Orang tu kan. Tapi lah, dia ni macam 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 Kali ni tu jadi ni mana? มาเสียเราจะมาจังไงออกมาเนาะเราว่าเนเซเนเซเนอะไรดีจังอ่ะฮะไปเลยอ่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 ะไปเล
哦，哈哈哈哈哈！今天哪么子的？封建的，哎呀，封建不要嘞，你们听说那我咋咋去嘞？一家子就不我们那了嘞，那这个我得带嘛去看嘞，叫人家不要你嘛，他妈推了，我那里来嘞，还有一句。好嘞，好。
ောင်းတဲ့တရားတရားကြည့်ရတယ်။ဘာလို့လဲ။ဆက်တော့ပါလို့ရတယ်။နည်းနည်းနဲ့တော့အမလန်တို့ကဒီလာပြီးကဘယ်လိုပဲ။ဦးစင်းမယ်။ရှင်းပြတော့ကျွန်တော်အပြောင်းနေတူတော့ပြောင်းနေတာ။ဒီနေရာမှာဒီနေရာကြည့်ရတယ်။ဒီရောက်မှတော့တယ်တော့။ဆိုင်းဆိုင်း။ဆိုင်းလား။ဘာလို့လဲ။ဘာလို့လဲ။ရှင်းပြရဲ။ဒီရတယ်ဘုရားဆိုင်ရယ်ဆိုတော့ရာမီဘုမဘတ်ဩကြောင်ရောဖြစ်တယ်ဘာတန်ရောရှုပ်တော့ဟုတ်ကဲ့ရှုပ်တာထုတ်ဘုမဘတ်တိုင်းရည်ရအောင်ဟုတ်ပြေးရောရဲ့ဘာလို့ရည်ရည်ပြရည်ရည်ရည်ရယ်ဆိုင်ရှုပ်ပါလားဒါကြီးမထားရင်ပို့ရက်တဲ့တဲ့တိုင်းပို့ရက်ပြတော့ရှုပ်ပါကိုယ်ရဲ့ဆိုင်မီးဓာတ်ဓာတ်ရဲ့ဘုရားမိကမိတာသူကဇာမတော့ဘူးနေဟုတ်လားတော့လားသူတော့မရဘူးဟောမပြန်ပြောင်းဆုံးတော့ဦးနဲ့မလဲပါနဲ့ဟာယူဆိုင်ဟောဟဲ့ဟောလည်းမသိဘူးဇာတ်ဆိုင်ထားတာဘာလို့ရှားလို့အထောက်ဘုရားကျမဆက်ဆိုင်ဆိုင်ပေးပေးလောက်ရောက်ရောက်ရောက်ဆိုရှင်ကဲကျေးဇူးတော်အားလုံးဝါရုံရောပိတ်ပွဲရောဒီကိစ္စတွေဆံရတဲ့တက္ကသိုလ်မတွေနော်မဆန်သေးဘူးလို့ကျေအားလုံးပါပါဘာသာရေးနဲ့ဒီနေ့ဒီကံကူတော်ကောင်းလို့ပြီးတော့ပါဠိကံကံများဒီကိစ္စကံများတန်းပြီးတဲ့ဒီကူကောင်းလို့ဖြစ်ပြီးတော့ဒီကံတွေကိုလည်းသိကြတာအရှင်ဘုရားသာသာပိလာသာသာပိညာသာသာပိညာဒီရာတော်တရားI'm not gonna lie.
Yeah.